ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဖော်ပြမယ့် video ချပြတဲ့ငန်းစာကတော့ the operation did not complete successfully because the file contained a variant of potentially unwanted software เนาะဒီပြဿနာလေးဖြစ်ပါတယ်เนาะဒီပြဿနာလေးကကျွန်တော် group တစ်ခုမှာမြင်မြင်ထားတယ်เนาะဒီပြဿနာလေးကိုကျွန်တော်ဖွဲ့သူဖွဲ့သားများအတွက်ကိုဖော်ပြလိုက်တယ်ဒါလေးကလည်းဘယ်လိုဖြစ်ရှင်းမယ်ဆိုတာကိုကျွန်တော်ဒီမှာဖော်ပြမယ် okay ဒီမှာတော့ကျွန်တော်ဒီ2023 2019เนาะ23ပဲဖြစ်24 19ပဲဖြစ်เนาะဒီကောင်ကျွန်တော် online installer လေး Office Microsoft Office installer လေးကို online installer လေးကိုလုံးရင်းနဲ့ဒီပြဿနာလေးကြုံတွေ့ရပါတယ်เนาะဒီမှာ okay တွေ့လာမယ်เนาะ the operation is not complete okay အဲ့ဒီတော့ကျွန်တော်ဒီပြဿနာလေးကိုဘယ်လိုဖြစ်ရှင်းမလဲဆိုတာကြည့်မယ်ဒီကောင်ကျွန်တော်ကဒီကောင်ဒီ window လေးကိုတင်ထားရเนาะဒါ custom window လေးပါเนาะ okay custom window လေးဖြစ်ပါရဲ့เนาะဒီမှာကျွန်တော်ကဘယ်လိုဖြစ်ရှင်းမလဲဆို setting ကိုသွားမယ်เนาะအဓိကအားဖြင့် setting မှာလုပ်မှာ okay setting မှာပြီးရင် setting က update and security ကိုသွားမယ် update and security မှာကျွန်တော်ကဘယ်ကိုသွားမလဲ windows security မှာဘယ်ကိုသွားမလဲဆို application နဲ့ browser control เนาะ application browser control ပြီးရင်ဘယ်သွားမလဲဆို reputation เนาะ base protection အဲ့ဒီကောင်ကိုသွားမယ်เนาะအမှ base protection settings ဆိုတာရှိတယ်เนาะ okay အမှဘယ်သွားမလဲဆို check application and file ကိုကျွန်တော် off ပေးလိုက်မယ်เนาะကျွန်တော်တွေကတော့ဒီ Microsoft Smart Scan တွေကတော့ဒီအများကြီးမလိုပါဘူးเนาะဒါလေးကကြုံရင်အဲ့လိုမျိုးကြုံလာရင်သူကပိတ်လို့ရတယ်เนาะဒီကောင် okay အဲ့တော့ variant protection ပြန်သွားမယ်ကျွန်တော်ပို့စိတ်ချအောင်ဘာလုပ်လဲမလဲဆိုတော့ variant သူတို့ manage setting တဲကကျွန်တော် real time protection မပိတ်ဘူးကျွန်တော် exclusive เนาะ exclusive မှာကျွန်တော်ကအဲ့ဒီ file ကိုထည့်မှာဖြစ်တယ်เนาะအဲ့ဒီ file ကိုထည့်မှာအခုကျွန်တော် online installer လေးဖြစ်တယ်ကျွန်တော်2023 2024 2019เนาะအဲ့ဒီ offline installer ကိုထည့်မှာဖြစ်တယ်အဲ့ဒီကောင်ကျွန်တော် RA ဖြည့်လိုက်မယ်เนาะဒါမဖြည့်ဘဲနဲ့ဆိုလဲဘယ်မရဘူးเนาะဒီကောင်ကဘာလို့ဆို installer ဖြစ်မှာဖြစ်တဲ့အတွက် okay သူက folder ထွက်လာမှာလေเนาะ add folder ဝယ်လုပ်မှာဆိုတော့ okay ပြီးပြီဆိုရင်ကျွန်တော် application ကိုဆက်သွားမယ်ပြီးရင် folder ပြီးရင်ကျွန်တော်ဒါ desktop ဖြစ်တဲ့အတွက် desktop เนาะ desktop မှာ office 2023နဲ့2021เนาะဒီမှာအများကြီးပါဗျာเนาะတော့ okay ဒီမှာရသွားပြီเนาะအဲ့တော့ကျွန်တော်ဒီပြန်ပြီးတော့ဒီကောင် install လုပ်ကြည့်မယ်เนาะခုနကတော့ potentially unwanted ဖြစ်တဲ့လားဆိုတော့เนาะ okay เนาะ okay တွေ့လာမသိဘူးကျွန်တော်နှိပ်အောင်မယ် okay ဒါဆိုရင်အဆင်ပြေသွားပြီเนาะ okay okay အဲ့ဒီတော့ဒီမှာတော့ဒီကတော့ဒီ2021တက်ပါတယ်เนาะခုန2023မှာအမှန်ကန်2024ထိပါတယ်เนาะဒီကောင်ကျွန်တော်2021တက်ပါတဲ့ကောင်ပဲဆွဲလိုက်မိရတယ်เนาะ online install လိုက်ဒီမှာအများကြီးဗျာ2019ထိလည်းပါတယ်เนาะ okay အဲ့တော့2021ထိပဲပါတယ်2024ထိလည်းပါရှိရเนาะဒီမှာ19ကျွန်တော်ဒီ19ဒီ19ပဲ19သွင်းလိုက်မှာဖြစ်တယ်เนาะ okay 19သွင်းပြီးရင်ကျွန်တော်ဒီမှာ city focus เนาะကျွေးမယ်ပြီးရင် language ကျွေးမယ် okay ပြီးရင်တော့ install เนาะ install နေလိုက်မယ်เนาะဒါကတော့ကျန်တဲ့ဟာလေးတွေကတော့ကိုယ့်ကိုယ်ဟောပဲဖြစ်ပေါ့เนาะပြီးတော့ install office เนาะ okay ပြီးရင်ခက်ခဏဆောင်း2019 online ဒါကတော့ internet line မြန်တယ်လို့ဟိုဟာဖြစ်မယ်เนาะမြန်မယ် okay เนาะဟုတ်ပြီเนาะအားလုံးပဲနားတဲ့သဘောပေါက်တယ်ထင်ပါတယ်เนาะ okay နားမလဲပါ comment တင်မ messenger မှာလာရမင်းမျက်နှာမှာလည်းခင်ဗျเนาะအားလုံးကျေးဇူးတင်ပါတယ်